ုံးဆွဲခဲ့ကြတယ်လို့ကမ္ဘာ့မူရေးဆေးဝါးအစီရင်ခံစာ2016ခုနှစ်အတွင်းမှာပါရှိရာဖြစ်ပါတယ်။ဟုတ်ပါတယ်။ဒီအစီရင်ခံစာကိုတော့ဒါ UNODC ကနေပြီးတော့ပြုစုခဲ့တာဖြစ်ပြီးတော့အစီရင်ခံစာကိုဆိုရင်ဒါဇွန်လနဲ့ဒီပေါ့နော်ဇွန်လ29ရက်နေ့ကနေပြည်တော်မှာရှိတဲ့တင်ကဟဟိုတယ်မှာဒါမိတ်ဆက်တင်ပြခဲ့တာလည်းဖြစ်ပါတယ်။အစီရင်ခံစာပါဖော်ပြချက်တွေအရဆိုရင်လူဦးရေ248သန်းဟာပြီးခဲ့တဲ့နှစ်အတွင်းမှာဒါမူရေးဆေးပွားသုံးဆွဲခဲ့ကြတာဖြစ်ပြီးတော့29သန်းကတော့ဒါမူရေးဆေးဆွဲသူတွေအဖြစ်ဒါရှိခဲ့ရလည်းဖြစ်ပါတယ်။ဒီလိုမူရေးတားကောင်တွေဖြစ်သွားဒီပေါ့နော်ဖြစ်သွားကြတဲ့29သန်းထဲမှာဒါ12သန်းကတော့မူရေးဆေးပွားကိုအကျော်ရင်ထိုးသွင်းကြတာဖြစ်ပြီးတော့1.6သန်းကတော့ဒါ HIV ပိုးခံစားခဲ့ကြရဒီပေါ့နော်ခံစားခဲ့ကြရတယ်ပြီးရင်ဒါကြက်ရှိရဲ့ဒီ6သန်းကတော့အသေးရောင်အတဝါယောဂါပိုးကိုခံစားနေရတယ်ဆိုပြီးတော့လဲဒါဒီအစီရင်ခံစားရပြီးတော့သိရပါတယ်အခုလိုမျိုးဒါကိန်းကနန်းအချက်လက်တွေစုံစုံလင်လင်နဲ့ထွက်ပေါ်လာတဲ့ဒါကမ္ဘာ့ငွေရေးဆေးဝါးအစီရင်ခံစား2016ပေါ်မှာဆိုရင်ပြည်ထောင်စုဝန်ကြီးဌာနရဲ့ဒါပေါ့နော်ပြည်အောင်စုဝန်ကြီးကနေပြီးတော့မှတ်ချက်ပြုခဲ့ရတယ်လည်းရှိတယ်ဒါနဲ့ပတ်သက်ပြီးတော့လဲဒါပြည်ထောင်စုဝန်ကြီးဌာနပြည်အောင်စုဝန်ကြီးဖြစ်တဲ့ဒုတိယပိုချုပ်ကြီးကျော်ဆိုရဲ့ဒါပြောပြဒီပေါ့နော်ပြောဆိုမှုတွေဒါတွေကိုလည်းပြည်သက်တွေအတွက်ဆက်လက်ပြီးတော့တင်ဆက်ပေးလိုက်ပါတယ်ရှင်။ဟောမေဆူဇာ2016မှာတော့အမျိုးမျိုးသောမျိုးရေးစေဝါများရဲ့ကမ္ဘာ့ဝေလိုအားရောင်းလိုအားနှိမ့်ချုပ်ရှိမီ30ချက်နဲ့ကမ္ဘာ့ဝေစေဝါလက်ပလာကိုဖိလိုတူတက်မှုရေရှိတည်တဲ့ရင်းရှုထောင့်တော်တဲ့နဲ့ထိန်းထိုးထားတဲ့လုံခြုံရေးများကိုစုစည်းဖော်ပြခဲ့ပါတယ်။ဟောပါတယ်ဒါခုနကပြောခဲ့တဲ့ပဲပေါ့နော်ဒီအဓိကတော့ကမ္ဘာမွေးဆေးဝါးအစီရင်ခံစာ2016ပေါ့ဒါနဲ့ပတ်သက်ပြီးတော့ဒီအစီရင်ခံစာပေါ်မှာဒါကျွန်တော်တို့ရဲ့ဒီပေါ့နော်ပြည်ထောင်စုဝန်ကြီးဌာနရဲ့ပြည်အောင်စုဝန်ကြီးကနေပြီးတော့ဒါမှတ်ချက်ပြုခဲ့တဲ့တဲ့ရင်ချက်ဒီပေါ့နော်ဒီခုနကဒါမှတ်ချက်ပြုပေးခဲ့တာကိုတင်ဆက်ပေးခဲ့တာပေါ့နောက်ပြောတာကျွန်တော်တို့မနေ့ကဆိုလို့ရှိရင်လည်းဒါဇွန်လပေါ့ဒီ26ရက်နေ့ကဒါကြာရောက်ခဲ့တဲ့အပီပီဆိုင်ရာမွေးဆေးဝါးအလွဲသွင်းမှုနဲ့တရားမဝင်ရောင်းဝယ်မှုတိုက်ဖျက်နေအခမ်းအနားဒီအခမ်းအနားမှာဆိုလို့ရှိရင်လည်းဒါနိုင်ငံတော်သမ္မတပေါ့နော်ဒါဒုတိယသမ္မတတက်ဦးမြင့်ဆွေကနေပြီးတော့ဒါပြောကြားထားခဲ့ရလည်းရှိတယ်ပေါ့ကျမတို့ဒါမနေ့ကကွန်မော်နီအစီအစဉ်မှာလည်းဒါတင်ဆက်ပေးခဲ့တဲ့အဓိကကတော့ဒီကလေးတငယ်တွေပေါ့နော်ကလေးတငယ်တွေဒါမူရည်နုံနှဲကိုမကြောက်ရောက်ဖို့အတွက်ကိုဒါသူတို့ရဲ့ဖိအားတွေကိုအချိန်မီဖယ်ရှားပေးနိုင်ဖို့ကအရေးကြီးရယ်ဆိုပြီးတော့လည်းဒါပေါ့နော်ဒုတိယသမ္မတတက်ဦးမြင့်ဆွေကနေပြီးတော့ပြောကြားခဲ့တယ်ဒါလည်းတကယ်ကိုအရေးကြီးတဲ့အချက်လက်ပဲပါတယ်မနေ့ကပြောခဲ့တဲ့အထဲမှာဆိုရင်လည်းပါတယ် listen first ကလေးငယ်တွေစိတ်ခံစားချက်ကိုတကယ်ကိုအရင်ဆုံးနားထောင်ပေးရမယ်နောက်ပိုင်းမှာတော့သူတို့ရဲ့ဒီဖြစ်ချင်တဲ့ပေါ့နော်စာနာတွေကိုလည်းရောဖို့ကဒုတိယအချက်ပေါ့နော်အဓိကကတော့သူတို့မှခံစားနေရတဲ့စိတ်ဖိစီးမှုတွေဒါတွေတို့ဘာတွေဖြစ်နေသလဲဆိုတာပေါ့နော်များသောအားဖြင့်လူကြီးတွေကိုပြောပဲနဲ့ကိုယ်စိတ်ထွက်ပေါက်ကိုရှာတတ်ကြတယ်ဆိုတာကဒါညီမတို့နိုင်ငံမှာဒါနောင်လာမဲ့မျိုးဆက်သစ်တွေတို့တော့မှဒါပြောလို့ရတယ်ပေါ့ဒါကြောင့်မဲ့ဒါလူငယ်တွေရဲ့အခမ်းကဏ္ဍအရေးကြီးရယ်နောက်ပြောဒါလူငယ်တွေအတွက်ဒါယင်းနှိမ့်နှံတာတွေနောက်ပြောရှိရင်ဒါအနာဂတ်အတွက်ဒီပေါ့နော်လူငယ်တွေအတွက်ယင်းနှိမ့်နှံတာကဒါအနာဂတ်အတွက်ယင်းနှိမ့်နှံတာပေါ့လူမျိုးဖြစ်ပြီးတော့ဒီလူငယ်တွေရဲ့စိတ်ခံစားချက်အတန်တွေဒါတွေကိုဒါတကယ်ကိုဂယူးဆိုင်ဖို့ပေါ့နော်ဒါလိုအပ်တာလည်းဖြစ်ပါတယ်ဟုတ်ပါတယ်ခုနဆိုရင်လည်းကမ္ဘာမူရေးဆေးဝါးအစီရင်ခံစာဆိုပြီးတော့သုံးနှုန်းခဲ့တယ်ဒါပေမဲ့လည်းအစီရင်ခံစာအတွင်းမှာပါရှိတာကတော့မူရည်ဆေးဝါးကဏ္ဍတစ်ခုတည်းမဟုတ်တာလည်းဖြစ်ပါတယ်။မူရည်ဆေးဝါးနဲ့ဆက်နွယ်နေတဲ့တခြားကဏ္ဍဒါတွေကိုလည်းဒီအစီရင်ခံစာတွင်မှပေါ်ဝင်ဖော်ပြထားပါတယ်ဆိုပြီးတော့ပြည်ထောင်ဝင်ကြီးကလည်းပြောထားပါတယ်။ဆက်လက်ပြီးပြည်ထောင်ဝင်ကြီးရဲ့ပြောပြမှုတွေကိုလည်းထပ်မံတင်ဆက်လိုက်ပါတယ်ရှင်။ဒီကမူရည်ဆေးဝါးပြဿနာနဲ့ရရှိတည်တံ့သောဖွံ့ဖြိုးမှုများလူမှုရေး၊ကျန်းမာရေး၊စီးပွားရေးဘူးလို့ပြတဲ့မှုမျိုးသမီးနဲ့ကလေးငယ်များကဏ္ဍတဘောပေါ်ဝင်ကြီးရရှိတည်တံ့မှုနိုင်ငံတော်လူ့အခွင့်အရေးများပါဝင်မှုအကြံပေးမှုတရားဝင်စုမှုရေးအရေးလက်ဆောင်တိုက်ဖျက်ရေးတရားမဝင်ဘူးကြီးစစ်စစ်မှုစတဲ့ခေါင်းစဉ်ခွဲများနဲ့ကျယ်တွင်းအစီအစာစီကံထားတာကိုတွေ့ရပါဖြစ်ပါတယ်ဟုတ်ပါတယ်ဒီမှာဆိုလို့ရှင်လဲဒါ29နှစ်ပြည့်မြောက်ခဲ့ပြီဖြစ်တဲ့အပီပီဆိုင်ရာမူရည်ဆေးဘွားအလွဲသုံးမှုနဲ့တရားမဝင်ရောင်းဝယ်မှုတိုက်ဖျက်ရေးနေအထိမ့်မှတ်ဒီအထိမ့်မှတ်အခမ်းအနားကိုဆိုရင်ဒါနေပြည်တော်မှာရှိတဲ့ MICC2 မှာဒါပြီးခဲ့တဲ့ဇွန်လ26ရက်နေ့ကကျင်းပပြုလုပ်ခဲ့ပြီးဒါနောက်နေ့မှာပဲ UNOD ကနေပြီးတော့ဒါကမ္ဘာမူရည်ဆေးဘွားအစီရင်ခံစာ2016ဒါကိုဒါမိတ်ဆက်ခဲ့ရလဲဖြစ်ပါတယ်ရှင်ဟုတ်ပါတယ်အခုအချိန်ခါမှာဆိုမှနော်လူငယ်တွေတဲကိုလည်းဒီတရားမဝင်မူရည်ဆေးဘွားတွေပြန့်နှံ့မှုကလည်းတော်တော်လေးကိုများလာခဲ့တယ်ဟုတ်ပါတယ်မှာကျွန်တော်မဆိုလဲဒီပြီးခဲ့တဲ့တကုံစီမံချက်တွေရှိရဲ့မန္တလေးမှာလဲဇန္နာဘုံစီမံချက်ဆိုပြီးဆောင်ရွက်မှုတွေလည်းရှိခဲ့တယ်เนาะဟုတ်ပါတယ်မှာဒီမှာဆိုလို့ရှင်လဲဒါညီမတို့နေနေပေါ့เนาะဒီပြီးခဲ့တဲ့ဇွန်လ26ရက်နေ့ကဆိုလို့ရှင်လဲဒါငွေကျပ်66ဘီလီယံကျော်တန်မိုးရှိရဲ့ဒါမူရည်ဈေးဝါးတွေပေါ့ဒါတွေကိုဆိုလို့ရှင်ဒါရန်ကုန်ပြီးရင်ဒါမန္တလေးပြီးတော့ဒါတောင်ကြီးပေါ့ဒီမြို့ပေါ့เนาะဒီတိုင်းဒေသကြီးမြို့နယ်တွေမှာဒါသူတို့နေနေဒါဆောင်ရွက်ခဲ့ရလည်းရှိတယ်ပေါ့ဟုတ်ကဲ့ပါရှင့်
Okay, ba. Daga ro da na thang sang na thang sa chao chui ma kapa bo ma soi mui si wa tong soi le tu ga na ya li san ne khun na tan thi shi ni ye soi da tan chao ya ko pre ta rui da tan sa pi ke da ba.